ဒါကတော့ရိုးရိုးတာမန်ပုံလေးတစ်ပုံပါဒီဗီဒီယိုကတော့အဲ့ဒီထပ်ပုံကို ဒီအောက်ကတရိုင်းရန်ဝေးဖော်ဖရီကိုနှိပ်ပါဒီနေရာမှာကျွန်တော်တို့ရဲ့ဂျီမေးကိုအသုံးပြုပြီးတော့အကောင့်ဖွင့်ရပါမယ်အကောင့်ဖွင့်ဖို့အတွက်စိုင်းအက်ဝေးဂိုဂယ်ကိုနှိပ်ပါကျွန်တော်တို့ရဲ့ဂျီမေးအကောင့်တစ်ခုခုနဲ့ချိတ်ဆက်ပေးလိုက်တာနဲ့ဒါအကောင့်ဖွင့်တာကိုပြီးဆုံးသွားပါပြီစကစ်ကိုနှိပ်မယ်ဖရီဗာရှင်းမှာတော့ 125 credit ပေးထားပါတယ်ကျွန်တော်တို့ကဖရီးပဲသုံးမှာဖြစ်တဲ့အတွက် try for free ကိုနှိပ်မယ်ဒါဆိုရင်သူရဲ့ဟုံးစာမျက်နှာရောက်သွားပြီအပေါ်ဆုံးမှာ ဒါဆိုရင်တော့ကျွန်တော်တို့ရဲ့ဓာတ်ပုံကို AI ကနေပြီးတော့ဗီဒီယိုဖြစ်ပြောင်းလဲပေးနေပါပြီ။အပေါ်မှာသူက 21 seconds ကကျွန်တော်တို့နောက်ထပ် 20 seconds ကကျွန်တော်free လုပ်လို့ရတဲ့ဆိုပြီးတော့သူကရေးထားတာပေါ့နော်။ကျွန်တော်တို့ရဲ့ဓာတ်ပုံကိုဗီဒီယိုဖြစ်ပြောင်းပေးပြီးပါပြီ။ကျွန်တော်တို့ကလေးကြည့်လိုက်ပါမယ်။ကျွန်တော်ဒီဗီဒီယိုစေ့ကျင်နေဆိုရင်ဒီ P ဆိုတဲ့ဘေးနားမှာပြီးတော့မှာပေါ့န